အားလုံးမင်္ဂလာပါရှင်မာစတာမြန်မာရဲ့စေရုအကြောင်းစစ်စင်ကနေပြန်လည်ကြည့်ဆိုလိုက်ပါတယ်ဒီတစ်ခါမှာတော့မြန်မာပြည်သက်တွေအားလုံးနဲ့လည်ရင်းနှီးပြီးရောအားလုံးလည်ချစ်ကြတယ်ဖိလစ်ပိုင်မင်းသမီးချော့ကက်သရင်းနဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အချက်တွေကိုမျှဝေပေးချင်ပါတယ်ဖိလစ်ပိုင်နိုင်ငံရဲ့တရုတ်ဆောင်တဲ့မော်ရတူဖြစ်ပြီးရောနှစ်ထောင်တစ်ဆယ်နှစ်ထောင်စတဲ့
Mashla and a set chow nigga, Philippine Nanga Mamuka get up your party. At the Nasalini, she be pipare, no, the may appear somewhere a shay babe. Diluba. နှစ်ထောက်သုံးခုနှစ်တူးတက်ခုနှစ်ရွယ်မှာကလေးတယောက်ဆောင်ဖြစ်ပွဲထွက်ခဲ့တာဖြစ်ပါတယ်။အဲ့နောက်ပိုင်းပြည်သက်တွေရဲ့အားပေးချက်ခင်မှုကိုရရှိခဲ့ပြီးတော့2010နဲ့2011ဝင်းကျင်မှာထုံးလွှင့်ပြသခဲ့တဲ့မာလာကလေးရာဆိုတဲ့ဇာတ်လမ်းတွေမှာပို့ပြီးတော့အတိမဲ့ပြုခံခဲ့ရတာဖြစ်ပါတယ်နော်။ တွဲဖက်တယောက်ဆောင်လက်ရှိသူမရဲ့ချစ်သူဖြစ်တဲ့ဒန်နီယယ်နဲ့အတူတွဲဖက်တယောက်ဆောင်နဲ့ Princess and I ဆိုတဲ့ဇာတ်လမ်းတွေမှာ ပို့ပြီးတော့လူတိများအောင်မြင်ခဲ့ပါတယ်။နောက်ပိုင်းမှာလည်းသူတို့ချစ်သူနှစ်ဦးအတူတူတွဲပြီးတော့ရုပ်ရှင်ဇာတ်ကားတွေကြော်ညာတွေဇာတ်လမ်းတွေတွေလည်းအများကြီးရိုက်ခုခဲ့ပါတယ်။လက်ရှိထိလည်းအတူတွဲပြီးတော့အမှုပြန်လှူရှာမှုတွေလုပ်နေဆဲဖြစ်ပါတယ်နော်။အားလည်းချင်းလေ့ကျင့်ခန်းလောက်တာနဲ့လေ့ကျင့်ခန်းမလုပ်ဘူးဆိုလို့ရှင်လည်းအိမ်မှာပဲအေးဆေးနေရတာမျိုးကိုနှစ်သက်တဲ့သူပါတိရစ္
ော့ floral dress လေးတွေကိုနှစ်သက်ပါတယ်ပရိသတ်တွေအားကြပြီးတော့အရန်လဲချစ်ကြတဲ့သူတို့ရဲ့စုံသွဲလေးကိုတော့အားလုံးလည်းသိကြမှာပါနော်လက်ရှိမှာတော့ချစ်သူတက်တန်းရှင်းနှစ်ကျော်9နှစ်ထဲရောက်ရှိလာပြီဖြစ်ပြီးတော့လက်ထပ်ဖို့အတွက်ပတ်စံစုနေတယ်လို့အသိမကြခင်ကအင်တာဗျူးတစ်ခုမှဖြေကြားခဲ့ပါတယ်နော်ဒါကတော့ဖိလစ်ပိုင်မင်းသမီးချောလေးကက်သရင်းနဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အချက်တချို့ကိုမျှဝေပေးခဲ့တာဖြစ်ပါတယ်ဒီစိန်တို့အကြောင်းအစီအစဉ်နဲ့ပတ်သက်လို့အမားတွေတွေပါတော့မယ်ဆိုလို့ရှင်လေသိခံနာလဲပေးပါလို့တောင်းဆိုချင်ပါတယ်နော်နောက်ဆုံးစနေမှာဒီထက်ပိုပြီးတော့အများကြီးစူးစမ်းပေးသွားပါအောင်မယ်မစတာမြမရဲ့စိတ်တို့အကြောင်းအစီအစဉ်ကိုတ िश ူအပ်ပေးတဲ့အတွက်ဆုတောင်းပါတယ်